မင်္ဂလာပါဆရာတော်ကြီးဖေဟာအားလုံးမင်္ဂလာပါစာပြပြပါဗျာမမိတ်ဆွေပေါင်းလို့ရှင်ဒီနေ့သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရာ1382ခုနတော်လပြည့်ကျော်9ရက်ခရစ်နှစ်2021ခုနှစ်ဇန်နဝါရီလ5ရက်အင်္ဂါနေ့နှစ်တစ်ကူနှစ်ဦးတရားအလှဖြစ်ပါသည်ကြွရောက်လာကြသောဆရာတော်ဘုရားကြီးနှင့်ဓမ္မမိတ်ဆွေပေါင်းတို့မင်္ဂလာချိန်ခါဖြစ်ပါစေစိတ်နှလုံးရွှင်လန်းချမ်းမြေ့ပါစေဥစွာနှုတ်ခွန်းဆက်တာပါသည်ဗျာယနေ့တရားအလှကတော့ပြည်ရင်းပြည်ပသာသနာပြုကျေးဇူးတော်ရှင်မြတ်ဦးဆရာတော်ဝနဝါတီအရှင်ဝါယာမိန်ဒအက္ခမဟာကမ္မထာနာစရိယမှာဟောကြားမည့်အွန်လိုင်းတရားပွဲဖြစ်ပါရဲ့ဗျာတရားပွဲအလူရှင်များကတော့တန်တရားလမ်းညွှန်ပြီးဒီမှာတင်နန်းမှုဆရာမဒေါ်ငွေရီဦးတတ္တမဇောတိကတစဦးဆောင်သောအွန်လိုင်းပဋ္ဌာန်းပူဇော်သူများအဖွဲ့ရန်ကုန်မြို့မှဖြစ်ပါရဲ့ဗျာဥစွာပထမနမောတတသုံးချိန်ဘုရားရှိခိုး၍တရားအတူတော်အားဖွင့်လှစ်ပေးပါရန်လူသေးစွာခြေစုံဥခိုက်လျှောက်ထားအပ်ပါသည်နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆရာတော်ဘုရားကြီးထံမှာတရားဓမ္မများကိုရိုသေစွာနာယူမှတ်သားရန်အစဉ်သင့်ရှိပါကြောင်းနှင့်ဆရာတော်ဘုရားကြီးမှဟောကြားဆုံးမတော်မူပေးပါရန်တရားနာပရိသတ်များကိုစားကြားတွေ့တော်မှရိုသေစွာလျှောက်ထားအပ်ပါသည်။ဩဃတသုမဘာတိလကျမဗျာဩဃကာယကံဝစီကံမနောကံနာဒေယောဒီလူသဘာတိအကျိုးပထမဒုတိယတတိယတေဇေသုံးတိယယာယေနာယာနိဣဒနန္တတိသစ္စာနန္တတိကတ္တပုညဥပယချနန္တတိကတ္တပုညကုသိုလ်ကောင်းမှုတို့ဖြင့်ပြည့်စုံကြကုန်သောပုဂ္ဂိုလ်တို့သည်ကတ္တပုညောဒါနအစသီလလည်းဘာဝနာဆုံးစသောကုသိုလ်အာယုန်တို့ဖြင့်မြဲမြဲပြည့်ရှိနေကြကုန်သောပုဂ္ဂိုလ်တို့သည်ဣဒဤဘဝ၌နန္တတိမောတတိနှစ်သက်ရှင်ပြုံးဝမ်းပန်းတတ်တာနေရပါ၏သစ္စာဓမ္မနောလောက၌လည်းပဲနန္တတိမောတတိနှစ်သက်ရှင်ပြုံးဝမ်းပန်းတတ်တာနေရပါ၏ဩဘယတနန္တတိမောတတိပစ္စုပန်ဓမ္မလောနတံသောဘဝတို့ဝေကုသိုလ်အာယုန်စိတ်မှထုံလို့အမြဲမပြတ်နှစ်သက်ရှင်ပြုံးဝမ်းပန်းတတ်တာနေရပါ၏လို့ဓမ္မိကဥပဒကနဲ့ဥပဒက900တို့ကိုဘုရားရှင်ကဥပဒကတို့လောကမှာဒါနသီလဘာဝနာဤသောကုသိုလ်ကောင်းမှုတရားတို့ဖြင့်ပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်ပြစ္ဆုပန်ဘဝနဲ့သော၎င်းသန္တရာဘဝနဲ့သော၎င်းအမြဲမပြတ်နှစ်သက်ရှင်ပြုံးဝမ်းပန်းတတ်တာနေနိုင်တယ်လို့မြတ်စွာဘုရားမိန့်ကြားသောတရားဒေသနာတော်လာသည်နှင့်အညီယနေ့ယခုကုသိုလ်ကောင်းမှုတရားတို့ကိုတိုးပွားအောင်ကြိုးစားကြကုန်သောသင်္ကြန်ကောင်းတို့သည်တရားသံဃာယရဏမြတ်တို့မှာပေါင်းတို့ဘုန်းကြီးကိုယုံကြည်စွာဖြင့်ယောတိမြတ်တို့လက်ဆုံမူ၍ရှိခိုးပူဇော်ပူမြော်မှန်လျော့ကြောကြရကုန်သောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေရနာပေါင်းတို့ကြောင့်ဘေကတိယံကတိအန္တရကတိဆိုရင်ကတိ
ကြောင့်ကြခတ်သိမ်းစင်ရခတ်သိမ်းတို့မှာကိန်းစင်တွင်ပြောင်းမထိမရောက်ပဲမိမိတို့အလိုရှိရတောင်းတဲ့အကျဉ်းစီရမြန်ွတ်သောလောကီလောကုတ္တရာကောင်းကျိုးချမ်းသာတို့ကိုဘဝမရှားခံစားနိုင်ကြသည်ဖြစ်ကြပါစေအဟံဗန္တိဣတရဏိနတဟပိစသီလံဓမ္မယာစာမိနောကဟံကတဝသီလံတေထမေဗန္တိဒုတိယံပိအဟံဗန္တိဣတရဏိနတဟပိစသီလံဓမ္မယာစာမိနောကဟံကတဝသီလံတေထမေဗန္တိတတိယံပိအဟံဗန္တိဣတရဏိနတဟပိစသီလံဓမ္မယာစာမိအနုကဟံကတဝသီလံတေထမေဗန္တိတပိတော်အားအစဉ်တနာ၅ပါးသီလပိတော်မူပါဗျာယမဝဒာမိတံဝတေထနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆင်းရဲပဲဖြောက်ချမ်းသာရအောင်ဆုံးမပေတတ်ဘုရားမြတ်အားရှိခိုးကြောပါ၏ဘုရားဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိတရားကိုလည်းစိတ်ဝဲဆွဲအမျက်စိကမိတရားကိုလည်းစိတ်ဝဲဆွဲအမျက်စိကမိသံဃာကိုလည်းစိတ်ဝဲဆွဲအမျက်စိကမိဣတရဏဂမနံပရိဘုံနံပါဏာတိပါဒဝိရမိတေခာဝရံသမာဓိယာမိသောတလည်းမတ္တပဲအမြဲချောင်းပါမည်အဒိနာဒါနာဝိရမိတေခာဝရံသမာဓိယာမိသူဥစ္စာလည်းမခိုးပဲအမြဲချောင်းပါမည်ကာမေတုမိစ္ဆာသာရဝိရမိတေခာဝရံသမာဓိယာမိကာမဂုဏ်လည်းမမပဲမြေချောင်းပါမည်သုသာဝါဒဝိရမိတေခာဝရံသမာဓိယာမိလိညာ၍လည်းမပြောပဲအမြဲချောင်းပါမည်သုရာမေရာယမြေသဗမတဌာနဝိရမိတေခာဝရံသမာဓိယာမိဒီအရဲ့လည်းမတော့ပဲမြေချောင်းပါမည်ဣဒံမေပုံညံအာသဝေခယံဝဟံဟောတုဣဒံဘုံညဘာဂံသဗ္ဗတတ္တနံဘာဇိမတတိတော်တို့သည်ယနေ့ယခုအမတ္တဒါနဓမ္မဒါနဓမ္မပူဇာဘုရားရှင်ဤ
Aso amma Teyaro Myago Midu Yato Kudo Kaumu Azuzuzi Alavodaya Levadoi Kongso Yama Chonyin Yama Yane Bango Lemyan Chau Nyamau Buya Baloi Shimbeya Apama Dina Dilandambatita Ini Adanaro Degere Natangaya Southern Liku Lulu Wahara Goza Dere Tandoya she said Naku Nando Labi Jo Panayani Ni Naye Della Natang said the Puni Ini Anida Nyajachi Kalama Yachi Somago Mimi Gorenga Nayu Amyabidu Nayu Madanaya Madadana Damadana Jalu Bedu Chato Vishi Midadu Miyama Tandra Lanyo Bidama Enamu Siama Tongwei Une Tabi Miyama Pausulu Amu Buto Hicham Erida ini Pero Miasa Vayachi Horo Mugere Diaro Momia The Jamaican about shut down later on Diaro Dega Hanawaga Danyo Aranda Dodango Shika Mira Ini Siamaru Nameliga Nandara Lanyo Oya Neba Lanyo Diaro Diaro Meduku Oja Naja Jinyu Jayama Molo Idiaro Mego Home Bido Mudo Yashin I Ono Mansa Ono Dandaga Oda Nudadi Pamya Jame Leoshi Diago Paya Gangudo Manoga Godo Pin Ayunde Yutabiba Tenzo de Dogaro Nina Parambarata Mawaho Tenzo de Dogaro Nina Parambarata Mawaho Karo Bayada Nebana Odessa Dogara Gara Na Donga Ego Wenga Bogadi Na Nemasha Lunamya Doi Ozaya the Kinjito Mudo Yashin Guromya Jidi Aronina the Dawakavi Siya Jengo Lomi Bim Yatanado Mulado Magruna Robi Tezo di Adome Chanda Au Kaga Chata Nozo Adi Kiwi Karo Bayada Nevana Lenami Lau Ani Yaveya Myama Byu Yang Yanei Bango Odeza the Golama Yuben, Bolo Dweda, Peson Pali Yogarada Mandumia Majan Tuja Longa, Tijino Mudo, Paramido Pieko Karagarando Lidici, Gay Catadinia Karagarando Lidici, Catadinia Tain the Sindhi, Tijino Mulaye Paradandura Bandu Yajogo Awaho Ko Sinye Mukle Shulaye Amu Balo Yosound on Muge Pato Tambaga Wandam Yagoke Nago Kayu Nane Meshaluna Miadui Uzaya the Suvidomudo Tobayachin Godom Yajigo Miyamagam Diamo Diana Pijagondo Taro the Mido, Vervedo, Doti Namo Gaya Wazi Manachi, Enzali Nujo Lesomuga,
起高乌牛家马到底，也说培呀培呀。ဧတေနသစ္စာဝိဇ္ဇိနဤသုံးနှုတ်တံဖော်ထုတ်ပြန်၍ဟုတ်မှန်သောဝစီသစ္စာဝဏမစကားကိုယောဘတရစေပူဇော်ရသောပုထုသရဏတရာဆွမ်းအားတို့ကြောင့်သံပိပိလိုရရနှပြပြပြမမကျွင်းကပင်းသောလုံးစုံလေးပြက်ကုန်သောအိုင်တော်ယနေ့ရကုတ်တရားအလိုပေးလိုကြကုန်သောလူချင်းမိသားစုများနဲ့ရက်ွယ်သူရက်ွယ်သားမြို့နယ်သူမြို့နယ်သားဒီနေ့သောပြည်နယ်သားတိုက်သူတိုက်သားနိုင်ငံသူနိုင်ငံသားကမ္ဘာသူကမ္ဘာသားတို့သည်အညာမညာချင်းရင်ပြရာစက္ခုချစ်ခင်သောမျက်စိတို့ဖြင့်ကြည့်ရှုနိုင်ကြပါစေအညာမညာချင်းချင်းကိစ္စကရဏီယောလောကအကျိုးသာသနာအကျိုးကိုဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါစေဤရောဂဇာယောဂခသိမ့်မှလည်းကင်းကျင်ကြပါစေနိဗ္ဗာန်ရာဇဘိယံခသိမ့်မှလည်းကင်းကျင်ကြပါစေနိသောကဇာသောကပေါင်းမှလည်းစိုးငြိမ်ပေါင်းမှကင်းဝေးနိုင်ကြပါစေဒုက္ခမင်္ဂလာနိလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဝရံတို့တိုးပွားနိုင်ကြပါစေဝတ္တံတို့ယခုဘုလတ်သောမေတ္တာတဲ့ချိန်သောအနုဘော်တော်တို့ကြောင့်ဝိသစ္စာပံသံသစ္စာလပ်ပါမလို့ဘေးပရာတွေကဲ့လို့မို့ချမ်းချမ်းမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်တည်းကဲတရားပို့နတ္တစွာထိုင်ပြီးတော့စဉ္ကြံသာသာလေးထိုင်ပြီးတရားဟောကြတရားနာယူကြစေတနာဘိက္ခဝေသမ္မံဝဒ္ဓာမိလောကမှာယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်စေတနာတိပဓာနကြစေတနာဆိုတဲ့စိတ်ကလေးဒီဟတ္တယဝတ္ထုယုတ်ကိုမိပြီးဖြစ်တဲ့မနောဝိညာဉ်စိတ်ကလေးတို့စိတ်ကြည်လင်တတ်ရှင်းပြီးနေတဲ့ပုဂ္ဂိုလ်ဟာဒီနေ့ကပြောခဲ့သလိုကုသိုလ်အဖြစ်ကုသိုလ်လုံးเสียထာဝရတကားပွင့်နေတယ်စေတနာကောင်းတဲ့ပုဂ္ဂိုလ်အတွက်ကုသိုလ်တကားပွင့်ပြီးသားဖြစ်အကုသိုလ်တကားတွေပိတ်ပြီးဖြစ်ဒီနေ့ဒီဓမ္မသင်္นานပို့ချပြီးတော့ဒါမိမိပညာပါရမီဖြစ်နေကြပါရမီဆိုတဲ့စကားလုံးကဖြည့်မှရပါရမီဆိုတာဖြည့်မှများလာမှပြည့်လာမဖြည့်ရင်မပြည့်ဒါကြောင့်ဘဂဒေဝလေမလေးရှားတော်ကြီးကတဇတဇစောင့်ဝမှလည်းဘဝနောင်ကောင်းတဲ့ကောင်းဤကုသိုလ်လုပ်ကလေးတွေရတဇစောင့်စားအလိုလိုရထိုအလုပ်လုပ်တဲ့နေရာမှာတရားတရားကိုအရှိခံရပါတယ်သာသနာ့အကျိုးပြုလုပ်ငန်းကိုပဲလုပ်လို့လောကအကျိုးပြုလုပ်ငန်းကိုပဲလုပ်လို့တရားတရားဒီသိရေးကြည့်ပါအဲ့ဒီတရားတရားအားကောင်းနေတဲ့ပုဂ္ဂိုလ်အတွက်နှလုံးသွင်းအမြဲတမ်းကြည်လင်မှုရှိတရားဤဇတ်တတိကြောင့်စိတ်အမြဲတမ်းကြည်လင်တတ်ရှင်းစိတ်ကြည်လင်တတ်ရှင်းနေတဲ့ပုဂ္ဂိုလ်ဟာရုပ်ပိုင်းဆိုင်ရာလည်းကြည်လင်တတ်ရှင်းဒါကြောင့်တရားကစေတနာကိုအဓိကပရဏဆောင်ပြီးတော့ကံနဲ့အကျိုးပေးကိုဟောတဲ့အခါမှာစေတနာကောင်းတဲ့ပုဂ္ဂိုလ်ကံကောင်းပါတယ်အဲ့လိုပြောစေတနာကောင်းတဲ့ပုဂ္ဂိုလ်တိုင်းဟာယဟန်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ကံကောင်းကြတာစေတနာမကောင်းတဲ့ပုဂ္ဂိုလ်တွေကံမကောင်းဘူးစေတနာမွဲတဲ့ပုဂ္ဂိုလ်ကံမွဲတယ်အာကြီးသောစေတနာဓာတ်တတ္တိတို့သည်အာကြီးသောအကျိုးတွေကိုပဲပေးလိရှိ
Subhambawa, Andhra Bawa, Kanadiga, Damiga Ubadagane, Ubadaga Naya, Yashi, main at the lonely book. Ida Nanda di Giza Nanda di Kadabonya, Ubayat, Nanda di Ida Modadi Giza Modadi Kadabonya, Ubayat, Modadi Kadabonyo, Udo Komu de Adopi. Bawago with your bini the Bogodi Kadabonyo Gudo Gomudia Dogo Hadia Nalona de Ma Ameda Chebini the Bogodi Ida Iboana Nanda di Moda di Nethershim Jo Wamban Tanzania Babi Okudo Seglidine Bawa Nalonda go, a last sini de Boko. Sibam Wamale. A Mieralo. Let the yade, Ginunia, woman Tatani Yavare. Dia. Issa, Tamanon Lokan 11, Nandati Motati. Let the Shinjo woman Tatani. Again, look at Ilubi Logaga, Suditi, and the Nankolo. They learn the message, Dudia Boama. Boama, Boa Dambadi, Boga Dambadi, Diwa Dambadi, Bloda Dambadi. Neighbor Dambadi so that Dambadi Diado. It is so on as he can't name. Adidamiga Uba the Gasura and Naga with Donagaji and Nagani, the Magadi Cabin. Amiga Uba the Garo Sita to Jerusalem, Payaletica, Anaganji, the Magadi Gadi, Tadana Buni Jara. Through Hobo on your Jado, thought about the book of Miyaji and the Lauchi. I think Barami Daddy for Urusia Marole, Tenabin and Sura, I think Barami Dad Kampala. Who are legend to the Vago Lebe, or Shada. In the Lydia, a big dinya bed. Yarema, a big easy vita mosina. So down, we need to check. They win, ned, vita mother hot. So Dantele, ned, we need to learn ned. A big easy vita more. In with a nene kekere. So at the lady go, pay we not. Yeah, we can't be the pop. So at the lady here, I go for you. With the Madanani, the Lila had a bogo is so. They are not like the Jodea, Lubella, chatting about. Nadia, swing Nalepo. Very nothing at the Karas, winning so that Nankana Leva. Yokana Yoda Leva, Nanda Leva, Manguebia, Amaque Delvi. Yoda Leva Gule, Mamma Kanga, get the Mamma Nale, the Popoya made it. Nanda Leva Gule, Mama Ganga Dedema, the Boboya me. The Bobo de Niama Amadinya, Dinya Dinet, the Bobo Chin, let it Chin Shin, the Bobo Jin, the Mushi, Patama Dinya Digoya. Any Dinya Dia, not Pema, the center be Dinya Di Chema. Don't the area thing with Nunyam or my two twin widow, a change, Saranana, Wizard, bound with a lawyer. Nabad, Wizard. Although the Adinian Yak have been. So Adinian legal Wizard Yan, the Saranati, Hanjin Dolago, Yachin Dolago, Saint Jan Dolago, Leon Jim Dolago, Ariabu, Leva Matakuku. A shinu widow, the Yabomia down. A sheep kanda bomber. A dinyali same
ပြီးတော့ဒီယုတ်ဓာတ်တို့၏ယုတ်ဓာတ်၄ပါးထဲမှာပထဝီဓာတ်မာမှုပြောမှုသဘောဓာတ်ကလေးကြီးတောင်းကြလေးဆိုင်ပြီးအချိန်လေးနဲ့ရလာပြီဆိုရင်ခန္ဓာကိုယ်ကတောင်းတလို့လို့တင်တလို့လို့အာသဘောလေးတွေပြောသဘောလေးတွေရှင်ရှားလေးတွေဓာတ်ကိုတွေ့လာတယ်ရုပ်ဓာတ်ကိုတွေ့လာတယ်ပထဝီဓာတ်ပိုင်းဆင်ညာကိုသိလာတယ်နည်းနည်းလေးကြာရခါပူသဘောလေးတွေအေးသဘောလေးတွေတွေ့လာတယ်ဒီဇောဓာတ်ပိုင်းဆင်ညာလေးတွေတောကလှုပ်ရှားတာလေးတွေဝါယောဓာတ်ရဲ့သဘောလေးနားလဲလာပဇီမှုယိုစည်းမှုလေးတွေကိုသဘောပေါက်လာဒီခန္ဓာကိုယ်ကြီးရဓာတ်ကြီး၄ပါးတို့ပဲဖွဲ့စည်းထားတဲ့ခန္ဓာကိုယ်ကြီးပဲလို့အဲ့ဒါလို့သဘောပေါက်ဝေဒနာပညာသင်္ခါရဆိုတဲ့စိတ်တက်ကလေးဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်နာမခန္ဓာ၄ပါးအဲ့ဒီနာမခန္ဓာ၄ပါးထဲမှာမနောပုဉ္ဂမဓမ္မဆိုခြင်းကြောင့်နာမခန္ဓာ၄ပါးတို့မှာဝိညာဉ်နဲ့ခန္ဓာသည်ကြထမ်းတဲ့အတွက်ကြောင့်ဣတ္တသဘောမှန်တဲ့မြတ်ကနန္တရားလို့ဖြစ်လာဝေဒနာပညာသင်္ခါရဆိုတဲ့စေတသိက်၃ပါးသည်စိတ်ပေါင်းပြီးတော့မိရအဲ့ဒီ၄ပါးသောတရားတော်တွေမှာဝိညာဉ်နဲ့ခန္ဓာခေါင်းဆောင်မှုလို့ဖြစ်တယ်ဣတ္တသဘောဣတ္တသဘောမှန်တဲ့မြတ်ကနန္တရားလို့ပြီးတာဟောက်ပြန်တဲ့သဘောကယုတ်တရားလို့ပြီးတာယုံနာတွေကိုနံပါတ်1သိဉ္ဇခန္ဓာသိညာအဖြစ်အတ္တခါရတယ်လို့ညတပရိညင်ပဲဆင်ရလေးဒီမှာလက်တွေ့သင်ပူချသင်ရအခုတရားနာတယ်ဆိုတာလဲသင်နာပဲတရားနာတယ်ဆိုတာသင်နာပဲသင်ပြီးတော့ဘာလို့ရအောင်မလဲဆိုတော့ကျင့်ရအောင်မယ်ညတပရိညင်ပြီးရင်တိရဏပရိညင်အဖြစ်လက်တွေ့အကျင့်ကိုအကျင့်စခန်းကိုဉာဏ်နဲ့တလန်းပြီးတော့ဒုစားလိုက်မယ်ဆိုရင်ပဟာနာပရိညင်မဲဆင်ရတယ်ဒီဝိသိကိစ္စတွေနံပါတ်1အသိဉာဏ်နဲ့ပဲအကျဉ်းဉာဏ်နဲ့ပဲအပွားဉာဏ်နဲ့ပဲလိုက်မယ်ဆိုရင်အရိယာဖြစ်ပြီးတော့ဘဝမှာကောင်းသောလာခြင်းဖြစ်ပြီးတကယ်တော့ကောင်းသောပြန်ခြင်းလည်းဖြစ်တော့တာပေါ့ဆိုစေတနာလေးတွေဖြစ်ဖို့အတွက်ဒီအလုပ်ကလေးကိုလုပ်ဖို့အတွက်ဒီစိတ်ကလေးတွေစိတ်ထားလေးတွေဖြစ်ဖို့အတွက်အတိတ်ကတို့ပါရမီဓာတ်ခံပါလာတယ်ကုသိုလ်ပါရမီဓာတ်ခံပါလာတယ်တို့ကုသိုလ်ပါရမီဓာတ်ခံကြောင့်ဘယ်ချင်းကိုကြီးညိုလေးစားတတ်တဲ့တရားဓာတ်တွေဖြစ်လာတရားတော်မြတ်ကိုအငါတော်ရှိမြတ်တို့ကိုတရားသံဃာတရားနာမြတ်သုံးပါးတို့ဒီညိုလေးစားတတ်သောတရားတွေဖြစ်ဒီညိုလေးစားတဲ့တရားတွေဖြစ်လာအဲ့ဒီတရားဟာပညာနဲ့အဖို့လို့ရပြန်တယ်တရားလွန်ရင်လည်းတရားဖြစ်တယ်တရားတရားတစ်ခုနဲ့တန်တာလမ်းမပြီးဆုံးဘူးပညာလွန်လို့လည်းမရဘူးပညာကိုလည်းတရားနဲ့ပေါင်းရဟောပြရတရားနဲ့ပညာဝိရိယနဲ့သမာဓိအဲ့ဒါတော့အတွဲညီညီလေးလို့ဖြစ်မိမိရဲ့စိတ်စဉ်ကိုကမ္မထအာယုံတို့ရှိချုပ်ခြင်းပြီးတော့အသုံးပြုနေတဲ့ယောဂဝဇ္ဇရာပုဂ္ဂိုလ်ကမ္မထအာထုတဲ့ပုဂ္ဂိုလ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုဆိုစိတ်စဉ်လေးတို့ဒီအလောအင်းငိမ့်လာတယ်အင်းငိမ့်လာတယ်အပြည့်လို့လဲလို့ပြီးတော့မိမိတို့ရရှိထားသောခန္ဓာရဲ့သဘောကိုနားလည်တာခန္ဓာလို့ဆိုလိုက်တဲ့ကွာဘာလို့ခန္ဓာလို့ခေါ်တယ်လဲခန္ဓာနဲ့ခန္ဓာအနတ္တသစ္စာဆိုတဲ့နေရာမှာ
Number the Kanda, Balu Kanda Luko, Kanda Soda. Say don't that did that of Kanda Luko. Kandonya Dari Didi Kandore. Say don't need that did that of Kanda Luko. Party say don't need the lay. Neza Donyo Di Kando. Kando Kanda Soda the Wally di Neza Donyo Mian Jin the Mama say don't leave Babi. Yazgali Kando Kanda Soda the Wally di Neza Donyo Mian Jin the Mama say don't be Nibabi. Toga Donyo Chanda Jin the Mama say don't be Nibabi. Ada Donyo di go and Quanta the Mama say don't be Nibabi. Tuba Donyo did the Jin the Mama say don't be Don Nibabi. Neza Tuga Ada Ada Tuba Donyo di Kando and the look. Kanda Suret the only go Nale like she and me. They with the bob of the Sixema. Jilin that same Wally. Ada Manadi, Polo Quaja Wally. They are out in a Bogoli, a Diga. The other Magolila and the other Mari, they are gin in a Bogoli. Kanda Suret, Sagalon the Longo. Jaja Nana, Gaga Nana, Toto Twin. Hot twin widow, take a cheat that Bobby. Mean that Bobby, so ye. It is to God. It is to God. Nalemati to Lemati, Popo Lemati, that our Lemati, at this Ivali Lemati. Oh, Kana Sura, see only. Do the chino go to Yiget, yet the little thing at it. Chanda the little thing at it, say God and go by a thing at it, go lade, but a thing at it, looking at it. Have we met? Tini, Aria Melongo Tabito G. Padana Melongo Tabiti Canada Goloma. Seven Sanjanga, she then let them go chi. Nere Nia Lima, Benachi Valley. Ama Nemia Jinchi. Come Kissini. Ludia. Seven Sanjanga, she then let them go chi. Duka Surenia Gali, Benama Shivali, the Goloma. Show me dog, a Kakachila. As that I come at them, the Golonia, the Jondi of the Family Chandan. The Banyan, the Banyan, Yana Banji, Quabi go find her that look. Quabi alone is Shima Shatan. Shima Shana, the Waji go, Binding the Dine Binder, awake idea, the Quabi alone you don't mean. Among the Banyan Banta. He cannot go and Yanlin and Bangi, the Banyan, Bama Chanda and Yami. He developed the Lama of Yanet Shat Vida, Yanet Shavi Banki, the Lama Bemale, Tuka, Enia Tuka, Bema Chanda and Yami Chidam, Ola Kumare, Tukasra Formachi. Adia, Ada. Mimi by sign that the bomb Mimi Chadalu. Nedala, oh, say danger, this outside Kanagila. Ikanagoya, go say danger, this outside Kanagima. Adega, Gai Siman, Jejang, darling, Yashi Chaba, Kanada. So Adeka Lee down there. Serenali, Yachamida, Pilo Lagende, Kandaki. Macondo, say young when we don't take it, say Nagandaki. So say Nana music, Agudo Serena Gudo Serena. Serenata, see sorry the body. Eddie Sina Gudo, comedy Pilo Domain, Surakadefoma. But do Pilo Talagudo. Ini, Tamadana Bilure Adu, Maji Tanama. Aku tu ngalu deh itu.
လက်တယ်။တနည်းအားဖြင့်ရှာမထောင်ဝင်ဥလူတဲ့ပညာအပြင်သုံးလိုက်တယ်အဲ့ဒါပညာနယ်ပယ်နဲ့သုံးလိုက်တယ်ဒီရှာမရဲ့နှလုံးသားတွေကကုသိုလ်လုပ်ရှင်တယ်မြတ်သောအလူကြီးတစ်ခုကိုဘဝတသက်တာမှာမှတ်တမ်းတင်တော့တဲ့ကုသိုလ်ကြီးတစ်ခုကိုမှလုပ်ရှင်တယ်မြတ်သောအလူကြီးတစ်ခုကပေးလူခြင်းတယ်လို့ဆိုတာဒီဘုရားမဟုတ်မိမမဟုတ်ပုဂ္ဂိုလ်တရားမဟုတ်အတ္တယဝတ္ထုယုတ်ကိုမေးပြီးမနောဝိညာဉ်စိတ်ကပေါ်လာတာနန္တကလေးပါနန္ဒမလေးပါနန္ဒမလေးအလူယံပစ္စည်းကတော့ယဝတ္ထုပိုင်းဆိုင်တာဝတ္ထုဒါနလို့ခေါ်တယ်အလူယံပစ္စည်းကဝတ္ထုဒါနလို့ခေါ်တယ်ကုသိုလ်တွေပြုလုပ်ခြင်းနဲ့ဒါနပြုလုပ်ခြင်းနဲ့သီလစောင့်သိခြင်းနဲ့ဝိပဿနာတရားတွေနာယူခြင်းနဲ့အားထုတ်ခြင်းနဲ့အဲ့ဒါကစေတနာဒါနလို့ခေါ်တယ်ဆိုဒါနနှစ်ပါးတို့ရဲ့ကျေးဇူးပြုပုံလေးကြတော့ဝိတုဒါနကတန္တရာမှာကျင်လည်ရတဲ့အခါကာလမှာယဟန္တာဖြစ်ရတဲ့ကာလတိုင်အောင်ဘဝတံပတ္တိဖြစ်နေဘဝတံပတ္တိဘောဂတံပတ္တိဒေဝတံပတ္တိမနုဿတံပတ္တိနိဗ္ဗာန်တံပတ္တိဖြစ်တယ်ဘဝတံပတ္တိဘောဂတံပတ္တိဒေဝတံမနုဿတံပတ္တိတရားကိုပြည့်ဖြိုးစေတတ်ကျင်လည်ရတဲ့အခါကာလမှာလိုချင်တာတောင်းတာဖြစ်ချင်တာလေးဖြစ်ခွင့်ရတာဘာတကုလိုချင်နဲ့ဖြစ်ပေါ်လာတာဘာတကုလိုလိုက်ရှင်နဲ့ဖြစ်လာတာကိုယ်အတိတ်ကစေရနာကံရဲ့တတ္တိလေးတွေကအကျိုးပေးနေတာကျိုးပေးတာဆိုစေရနာတတ္တိကဝဋ္ထုဒါနရဲ့စေရနာတတ္တိကကြီးစီးဘဝဒီမှာလှပအောင်ဘဝလှအောင်ဘဝတည်နေအောင်ဘဝကြီးပွားချမ်းသာအောင်ဘဝပြည့်စုံအောင်ဝဋ္ထုဒါနကအကျိုးပေးပါလေအဲ့ဒီဝဋ္ထုဒါနကတော့နိဗ္ဗာန်ကိုအကျိုးမပေးဘူးနိဗ္ဗာန်ကိုအကျိုးမပေးဘူးဘဝမှာပြည့်စုံတဲ့ဘဝကိုအကျိုးပေးအဲ့ဒီဝဋ္ထုဒါနပေါ်မှာတင်စားပြီးဖြစ်ပေါ်လာတော့စေတနာဒါနကမဉ္ဇဉ်ပုံညာကိုကျေးဇူးပြုပါတယ်အလူယံပစ္စည်းကင်ထားတာကာယသင်္ခါရနှုတ်ကလေးနဲ့ရုပ်ပနေတဲ့ဝစီသင်္ခါရစိတ်နဲ့တန်းဝန်းပြီးအာယုံပြုတ်နေတာလေးကမနောသင်္ခါရကာယသင်္ခါရဝစီသင်စိတ်သင်္ခါရသင်္ခါရ၃မျိုးပါတယ်အလူယံပစ္စည်းဒီကင်နေတဲ့အချိန်သို့သင်္ခါရဓာတ်ဒီပညာဉာဏ်တို့ဖြင့်ရှင်တွဲပြီးဒီတရားတွေနာတရားတွေကျင့်တဲ့တရားတွေလွတ်ပြကိုလည်းအားထုတ်တဲ့ပုဂ္ဂိုလ်တွေတဏ္ဍာမှာဘဝအကြောင်းနားလည်တယ်တန်တရာကြီးကိုနားလည်ကောင်းကျိုးဆောင်းဆိုးကျိုးကိုလမ်းညွှန်တတ်ဒါကောင်းကျိုးပဲဒါဆိုးကျိုးပဲလို့နားလည်သဘောပေါက်ဒီကခန္ဓာအကြောင်းကိုနားလည်တဲ့ပုဂ္ဂိုလ်ဒီဘဝကမကောင်းတဲ့အကြောင်းအကုသိုလ်ပြီမကောင်းသောဘုံဘဝစီအကျိုးပေးစီတတ်တယ်ဒီကုသိုလ်စေနာကသုဂတိဘဝမှာနိဗ္ဗာန်ကိုအကျိုးပေးစီတတ်တယ်လမ်းနဲ့ပဲတရားရွေးချယ်လမ်းနဲ့ပဲသုဂတိလမ်းနဲ့သုဂတိဘဝမှာနိဗ္ဗာန်ကိုသွားတဲ့လမ်းဝိတုဒါနတခုတည်းအာကိုပြီးတော့ပြုလုပ်နေမယ်ဆိုရင်တော့သန္တရာမှာကျင့်တဲ့ချမ်းသာတာနဲ့နေရာလေးမှာလူချမ်းသာနဲ့ချမ်းသာဖြစ်မှာသို့တော့အဲ့ဒီအချိန်မှာလောဘကြီးကြမ်းတမ်းမယ်ဒေါသကြီးမောဟကြီးကြမ်းကြမ်းတတ်ဖြစ်မယ်ဆိုသူကြမ်းတမ်းတဲ့လောဘလွန်ခဲ့ပဲဆိုရင်တော့ဣဒ္ဓဝါကိုကြိုးပြီးပါတတ်ပြန်တယ်ကြမ်းတမ်းတဲ့ဒေါသအကုသိုလ်တွေနဲ့မာနတွေတတိပစ္စည်းဥစ္စာတွေချမ်းသာတယ်အချို့ပုဂ္ဂိုလ်တွေပစ္စည်းသိချမ်းသာဘဝပြည့်စုံတယ်မာနကြီးတယ်ဒေါသအာဃာတမာမာနတွေကြီးတယ်ထိုအကုသိုလ်စေတသိက်ကလေးတွေအကုသိုလ်စိတ်ကလေးတွေကထိုပုဂ္ဂိုလ်ရဲ့ဘဝဒေါသဇာနာတိကနေရိယဥပပစ္စည်းဆိုခြင်းတော့ဒေါသအကုသိုလ်စိတ်ဒီအကုသိုလ်ကံတတ္တိတရားသည်မရဲပြီပြတယ်မောဟအကုသိုလ်ကံတတ္တိကြပြန်တော့တရိစ္ဆာန်ဘဝအကျိုးပေးတယ်
ကဲဘဝချမ်းတော့ချမ်းသာတယ်ဒါပေမဲ့စိတ်ထားစေနာလေးမထမတက်ကုသိုလ်အာယုန်တို့ဖြင့်နှလုံးသားကိုတွေ့ကြည့်မှုမရှိဘူးစိတ်ကလေးကိုမပြုပြင်ထားဘူးဆိုရင်စိတ်ထားမတက်ဘူးစိတ်ထားမတက်မမြင့်မြတ်ဆုံးဖတ်တင်သည့်ပွဲအဲ့ဒီစိတ်ထားတွေမမြင့်မြတ်ဘူးဆိုရင်စိတ်ဘဝဟာအဆုံးပဲဘဝသိနှမျောဖို့ကောင်းတာအကြောင်းယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မလို့ရရှိတဲ့ဘဝလေးကိုစိတ်ကောင်းစေနာကောင်းလေးဖြင့်သာသနာအကျိုးလောကအကျိုးကိုဆောင်ရွက်နိုင်အောင်ဆောင်ရွက်ပေးနိုင်ရမယ်မိမိကိုအကြောင်းရင်းခံပြီးဖြစ်ပေါ်လာသောပစ္စည်းဥစ္စာလေးတွေကိုမိမိမိသားစုအတွက်လည်းပဲကောင်းကျိုးချမ်းသာကိုဖြစ်ထွန်းခွင့်ရပြီးတဲ့ကဲ့သို့ရက်ွက်သူရက်ွက်သားများအတွက်မြို့နယ်သူမြို့နယ်သားများအတွက်အနည်းပဲကိုယ်နိုင်ငံသူနိုင်ငံသားများအတွက်ကမ္ဘာသူကမ္ဘာသားများအတွက်လိုအပ်တဲ့နေရာလေးမှာဥဒ္ဒချသဲတဝင်ပါဝင်နေရဒါဆိုရင်ရှားဖွေရဂျိုနဲ့တချို့ပုဂ္ဂိုလ်တွေကပစ္စည်းဥစ္စာတော့ရအောင်ရှာတယ်ရှားဝင်ပြီးတော့လောကီအကာမဂုဏ်တွေနဲ့ခံစားပြီးတော့ဒါနကုသိုလ်ကောင်းပြုရမှလည်းမသိဒီလားတရားတွေကိုစောင့်ရှောက်နေရမှလည်းမသိဝိပဿနာတရားအားထုတ်ရမှလည်းမသိအာမဟုတ်တဲ့တဘောတနက်စာလေးမှာပျော်မျိုးပဲနေတယ်နောက်ဆုံးမှမမျော်လင့်မဲ့ပြုံးငနဲ့ယောဂတစ်ခုဝင်သွားတယ်အဲ့ဒီတော့မှငါမှားပါဘောလားလို့ဖြစ်သွားတယ်နောင်တဖြစ်ပြီးတော့ဘုန်းတို့ပုံခဲ့တဲ့နှစ်ကအသက်40ဝန်းကျင်လောက်ရှိအချီလေးတစ်ယောက်ဒီမှာ14ကြီးပဲကြီးကျယ်14ကြီးပဲအစီ400ကျော်ရှိတယ်ပြောတယ်ဘုရားတော်တဲ့အသေးအစီ40ရှိမှာပေါ့အားရှိတိုက်ဒီပိုင်တာအများကြီးပဲလမ်းသွားရင်းနဲ့ခေါင်းမူလိုက်တာဖြစ်အဲ့နာလေးခိတ္တနဲ့လမ်းတစ်ချောင်းလုံးမှာပုံနေပဲစကားပြောလာရတယ်ကာသမာပြောပြတာအရှင်ဘုန်းနဲ့ပဲပြောရတာတုံတလုံးပြီးတလုံးပြီးတော့ပြောနေရတာဟိုကိစ္စဒီကိစ္စစီဝိုင်းကိစ္စပြီးပြီအဲ့ဒါနဲ့နေရတဲ့ပူတယ်အပြင်ထွက်ပြီးခါအပြင်ဒီကောင်မခဏနားပြီးတော့ပြောဆိုငါခေါင်းမွေးတာကွာနေမကောင်းဘူးဆိုအဲ့ဒါမှဦးနောက်သွေးကြောပြတ်သွားတာသိုံတော့မရောက်လိုက်ဘူးခါပြီးကိုနေဒါမှလည်းသူပစ္စည်းသူချဝင်တဲ့ပစ္စည်းဥစ္စာတွေသူမသုံးခဲ့ဘူးသူ့နောက်ကမယူသွားဘူးအင်းတို့ဆရာလောင်းတော့ခန္ဓာသရုပ်သားလေးဖြစ်ပါလားသူပညာတင်လို့တက်လာပြီဆိုရင်တက်ပြီပြန်ကိုယ်နေရပြန်မယ်ဒီဘာနာပါမရှိတော့ဘူးသို့တော့မန်နေဂျာတွေအားလုံးအထားခဲ့တဲ့ဒီကောင်အစာကြောစာတန်းနဲ့ကြည့်လိုက်တဲ့ဘိုးစင်ပေါင်းစစ်တွေကဟာဘယ်အဖီးဖြစ်ပိုးဝင်လက်တဲ့ကရွှေကဘယ်လောက်စိတ်ကဘယ်လောက်အများကြီးပဲအော်သိပြီးတော့အဲ့ဒီချိန်မှာပညာရှိတဲ့ပုဂ္ဂိုလ်ကစဉ်းစားတယ်လူတော်ကောင်းတွေငါရမိပါဖိုးဖွားတွေရကိုယ့်နောက်ကပါအောင်မယူသွားကြပါလားသူတို့ကိုယ့်နောက်ကပါမယူသွားပါမဲ့ဒီတဲ့အကုန်လုံးပြစ်ချခဲ့ပါဘောလားငါအားလုံးယူသွားမယ်သူကလည်းဘဝပါရမီကအားကောင်းတဲ့ပုဂ္ဂိုလ်တွေတရားအားကောင်းတဲ့ပုဂ္ဂိုလ်တွေဆိုတော့သူရင်မြင်ကြီးမှာအကုန်လုံးပစ္စည်းတွေထုတ်ခိုင်းတယ်နေသူနေသားတွေအကုန်လားဟိုကပိုင်းနဲ့တဏ္ဍလေးယူဘာတဏ္ဍလေးယူခြင်းဝေးတယ်ဟိုစိတ်တိုင်းညယူဒီတော့မှသူကိုယ်တိုင်အိန္ဒိယတွေကိုမန်နေဂျာတွေအကုန်လုံးခွဲဝေပြီးတော့ကိုကောင်းရိတ်သက်ခေါက်ဆိုးရောင်သင်္ကန်းကျော်ပြီးတော့ထွက်ဇာအဘိညာဉ်တွေရပြီးတော့စိတ္တဓမ္မကိုရောက်ခဲ့နောက်ဆုံးဘုရားဘဝကိုရောက်လာတဲ့အကြောင်းမြတ်စွာဘုရားကငါဘုရားရှင်သည်ပစ္စည်းဥစ္စာကိုကံကြောင့်အတိတ်ကံကြောင့်ရရှိတာသောပစ္စည်းဥစ္စာတွေဤကဲ့သို့ကိုယ်နောက်ကပါအောင်ယူခဲ့တယ်ပစ္စည်းဥဒ္ဒရဲ့အနိတ္တရဒါနကုသိုလ်သီလကုသိုလ်ခန္ဓာရဲ့အနိတ္တရ
Purogana, Dana, Bavina Sudita. Uda Chabalo, Yoga, Vina, the Sesame Nia, the Kanago, and Netana, Avana Babe. Edido, Tini, Puindo, the Garama, Miayo, Shiki, Dura, Gonidia, to Shiga, Ponzani, Jaga, Bibi. Udo Lobo, Longani, Jaga, Bibi. Doga, Turogo, Payasa, Yana, Shimia, Jinia, me, a soma, the ever maybe or two, Utoli, Wayame. Togodo, Palmudi, Bawa, Lambasi. Me easy dead. Doka, Somo, young Tracy dead at the Kuduba. Udo Soda, and now with that Doka Wibaga Lekanani. Udala, now with that Doka Wibaga Lana, Udo Soda, Dimashi, Kondo, a Juku, a bed. I go down with a Doka Wibaga Lekan, I go to the Makongo Juku. So Kuduga, Agudoga, they had Tomo, Chedratana, Kanjalo, Mayamu, the Boli, the Gashi. You need the Garamani, you know the Kudo, Komo, Odi Gabi. But he had the Dana, but he had the Dana, or he had a fellow, no doubt. Mimi go join them the Bawan Indigo, Kudo, the Nabella Betabi. Ole Kudo, Velo, you Tabi. Now tell the Kudo, Komodo, Boa. Nalonda go, Yona Bame. So see the Nali do the Mimi Yapoa, La Basita. This is a low network, they have Bemo Hog at the Lamid or Silo and Toma Hog. Paida Levado. Yando. See the Nandaka lady, Parami Daka, Pala, Boko, Boko, Udo, Komugo, Pulu, Veroma, Hawa. Aria Durago music, Kina, the Popo, the Yaha. Adika, Brida, the music at the Kona. To the Yaha. Brida, the music, Surachi. Do they do? The Mede, the Bedega, Muda, Nima, Chini, Monama, Chini, Nico, Chini, Madu. The Medega, the way where Muda, not do that. Sirena Jimadu. 2 Jimadu. Hello, Madura means 2 years, Britannia, Jubi, only with a deeper Kudo, that did it. Ajido Bogone, Ane de Bogota. Aji de Bogodo, the Ajido, a look at Lucy. 2 years, Nalonda, near the choosing that shiny. The mark the globe jog at the low. Udo Lobo. Nalonda the Gago, a mere and point be that shiny. Yatamia, you know me. He says she. I am Koti, Kunaka, Pauli. Babysima, you don't look me a woolly. I'll get Chagayama. Aya, Daji, below South of below sheet and Jojo, Yatu below Gita and Jojo. And Aliba. Where do you really below Yada and Jojo? The boy and a son. How long did Chagayama? Oh, by me, Nimi to that man, Bilu Lagene. Nobody need a Bilu de Kudu Kauri, Tota de Nina Kudu Kauni, more than Nina Kudu Kauri. Anyway, Madana Bauna Kudu, Shanya, Danadila, Tamataka, Shanya. Ibadana, Nia is Shanya. Shanya Tado, Kudu, Kamudi, Waimami, Shanya Tado. Kudu, Pai Shindi, Tukudi Bama, Nebango, Nosu. Agiloro, Nebango, Yoshi, Zine, and Tajiga, Piaga. Edro, Kudu, Sina, Aji, the Pogodi, the Hando, Ajimbogodi. Maybe Yachida, the Kanda, a single that is number the Yanshin be don't need it, she there. And I say, what made a Yanshin be needed? They are low and low, Nyanga, she followed. Kanago and Yedanu, Tonga Sai, Gaka be chini that. Rabina Shida Poco. Kanago, Kanakana, Gaka be chini. Yando, Togando, Daradea, Goshigan Tabia, Binando, Aji, the Bogodi. Mimia, Yodea, Boma, Mima, Gaka, Chini, that day.
မိမိခန္ဓာနေရတဲ့ဝေဒနာပေါ်မှာတင်ညာပေါ်မှာသင်္ခါရဝิญဉ်ပေါ်မှာအမြဲတမ်းကဲကံပြီးတော့ကြောင်းကြစိုက်ပြီးကြည်နေတတ်တယ်ဘယ်လိုကြည်နေတယ်လဲကွယ်တို့ဒီ32ပါးသောကောဋ္ဌာ42ပါးသောကောဋ္ဌာကိုတည်ဆောက်ထားသောဟောဒီယုတ်ခန္ဓာသည်ဘာတစ်ခုမှမြဲမြံခြင်းမရှိပါလားသူမမြဲတဲ့သဘောလေးဆင်းရဲနေပါလားဒီမမြဲဆင်းရဲတဲ့သဘောဒီကိုယ်ပိုင်ပတ်တာမရှိဒီခန္ဓာကိုယုံနာဓမ္မသင်္ခါရတရားတို့နိစ္စဒုက္ခအတ္တသုဘတရားမှာစိတ်သုံးနေတယ်လို့မြင်နေတဲ့ပုဂ္ဂိုလ်ဒီနောက်တစ်ဖန်ယုတ်ခန္ဓာရဖို့မကြိုးစားတော့ဘူးယုံနာခန္ဓာရဖို့မကြိုးစားတော့ဘူးမတောင်းတတော့ဘူးတဲ့နောက်တဲ့ခန္ဓာရမှာကြောက်လာတယ်ဘာဖြစ်လို့တော့ခန္ဓာဆိုတဲ့သဘောကိုသိသွားပြီပထမစကားလုံးလေးခန္ဓာဆိုတာနားလည်သွားပြီလူခန္ဓာပြောပြောနတ်ခန္ဓာလို့ပြောပြောဗျမခန္ဓာလို့ပြောပြောအတူတူပဲခန္ဓာ၅ပါးပဲပညာနယ်ပယ်ထဲမှာလူရဲ့နဲ့ရဲ့ဇမန်လို့သုံးထားတာသမုဒိပညာခေါ်ဝေ30ပေါ်ထည့်ထားတာအမှန်ကခန္ဓာ၅ပါးကြီးခန္ဓာ၅ပါးဒီဟိုရမယ်ခန္ဓာ၅ပါးဒီနာရမယ်ခန္ဓာ၅ပါးဒီသိရမယ်မွေးလာတဲ့ပုဂ္ဂိုလ်မှန်သမျှတို့ဒီဒီနေ့မွေးလာပြီးတတိထားကြည့်လိုက်သူဟာဒီနေ့မွေးကိန်းသားလေးအိုဝဲမွေးကိန်းသားလေးဖြစ်သူငါတို့လိုတနေ့ကျအိုရမှာပါတို့လိုအိုလာမဲ့သူတို့လိုနာအောင်မယ်တို့သေးတို့သူသေးရအောင်မယ်ဒီလိုပဲမြင်တယ်ဘယ်ကောပဲလူခလေးလေးကိုပဲကြည့်ကြည့်လူကြီးလူငယ်လူလက်ပဲဘယ်လိုပုဂ္ဂိုလ်ကြီးတလောကလုံးကိုနှမ်းကြည့်လူချမ်းသာပြောပြောလူဆင်းရဲပြောပြောဘယ်လိုပဲပြောပြောအလုံးဟိုနာတည်ကြီးပဲအလုံးအိုရအိုနေတယ်အလုံးနာနေတယ်အလုံးသိအောင်သွားနေတာအကုန်လုံးသုံးသံသွားနေကြတဲ့ပုဂ္ဂိုလ်ကြီးပဲလူရမအိုရမနာယမတိလူဒီနာတိဒေသတွေအကြည့်မြကြဘယ်ဝါကမရှိကြဘူးဝါနတဏကင်းလွတ်ရအောင်ချမ်းသာမှပြင်းပြီးဘာမှဧကံဤမီသူဖြစ်သေးကြောင့်အကြည်တကြမြတ်တာနာနေအတ္တိတကြဘယ်ဘဝကမရှိကြဘူးအတ္တိတကြဘယ်ဘုံဘယ်ဘဝမှာတစ်ခုမှမရှိခဲ့ဘူးမရှိတဲ့တွေ့တာအတ္တိတကြမြတ်ဒါနနဲ့သီလဘာဝနာပရမတ္ထအပ္ပမတ္ထမြတ်ဓမ္မကိုနိညာအမှတ်ပြချုပ်ကမှတ်လျက်အဝိဇ္ဇာဘုံဘွဲ့ခုံကားထွက်လျက်အထက်မေနံအရောက်မြန်ဖို့တိုက်တွန်းတယ်။ဉာဏ်ပူညာရဖို့အတွက်အဓိကပဋ္ဌာနာတဘဝတဏ္ဍစာလေးရောင်ရဲပြီးမနေနဲ့တဘဝတဏ္ဍစာလေးနဲ့ကိုယ်အထင်ကြီးပြီးတော့မနေနဲ့ကိုယ့်ရဲ့ခန္ဓာရဲ့လမ်းစဉ်ကမနေကဖြစ်ဒီကနေ့ဒီမင်းနဲ့ပိုနီးလာတယ်ဆိုတာသဘောပေါက်လိုက်မနေကတဲ့ဒီနေ့ကသုတ်တန်နဲ့ပိုနီးလာဉာဏ်မျက်လုံးနဲ့ထောက်ကြည့်နော်ကံမျက်လုံးနဲ့မကြည့်နဲ့အဝိဇ္ဇာတဏ္ဍမျက်လုံးနဲ့မကြည့်နဲ့အဝိဇ္ဇာတဏ္ဍမျက်လုံးနဲ့ကြည့်လောကကြီးသိပျော်စရာလို့မြင်ပါပဲအဝိဇ္ဇာတဏ္ဍမျက်လုံးနဲ့ကြည့်လောကကြီးသိပျော်စရာရှိပဲလို့မြင်ပါပဲသာရတာယိသမီစီဝါအရှင်ပြေတတ်သို့တော့ဝိဇ္ဇာမျက်လုံးကိုတတ်ကြည့်အရိယာမျက်လုံးကိုတတ်ကြည့်ခန္ဓာကိုယ်တစ်ခုလုံးမှာဘုန်းကြီးတို့ပြောခဲ့ပြီးပြီအနိစ္စဒုက္ခအနတ္တအတုပအပြင်ပေါ်ကြီးကဘုန်းကြီးတို့အရေးထူးအရေးပါလေးပုံတော်ထားတာကြည့်လို့ရှုလို့ကောင်းနေတာအဲ့ဒီအရေးထူးအရေးပါလေးအကုန်လုံးဉာဏ်နဲ့ခွာချလိုက်စမ်းပါဝိတ္တန်ရဲနဲ့ကြည့်လို့ကိုမကောင်းတော့ညွှန်ချပဲကောင်းနေညွှန်ချပဲကောင်းနေအသားတွေတပုံပုံလဲအကျော်တွေတပုံပုံလဲ32ပုံပုံတာ32ပါးသောကောတာဟောဒီတက်နဲ့အဘောဓ12ပါးပုံတော့တွေ့အောင်ရဲတော့ရင်တရားလုံးနဲ့ကြည့်နေမှာပေါ့ဥစ္စာညင်နာပြီးဖြစ်လာ၄-၅ရက်လောက်ဆိုဘယ်မှာလဲယောက်ျားဘယ်မှာလဲမိန်းမဘယ်မှာလဲပုဂ္ဂိုလ်
ဘယ်မှာလဲတတိဘယ်မှာလဲချမ်းသာတယ်ဘယ်မှာလဲဘုံကြီးတဲ့ပုဂ္ဂိုလ်ဘယ်မှာလဲနာမည်ကြီးတဲ့ပုဂ္ဂိုလ်မြင့်တယ်လို့ဉာဏ်မျက်လုံးနဲ့ဖောက်ထွင်းပြီးခန္ဓာကိုမြင်တတ်ရမယ်ကြည့်တတ်ရမယ်ဒါဆိုရင်အမှားမဝင်တော့ဘိန်းတို့ဒီငယ်တော့ပေါ့အယုစုကမ္မထာအားထုတ်ခြင်းတော့ပါအယုစုပထမသုတ်တံမှာသွားပြီးတော့ခေါင်းနေမှာတော့အယုစုတွေသွားကြည့်ကြည့်နေအောက်ဆုံးမှာသုတ်တံသွားရတာသွားမှပဲဘာဖြစ်လာတယ်လူတွေကအချိန်ကြီးတယ်သုတ်တံဘာဖြစ်တဲ့ညာပဲတခါကတော့အဲ့ဒါအယုတကိုချက်ပဲကျောင်းထဲမှာပဲအယုထားအယုကြီးအဲ့ဒါမှာတွဲထားတဲ့အဖြစ်တဲ့သူခန္ဓာနဲ့သူကိုယ်ခန္ဓာကြည့်ကိုယ်လည်းဒီလိုပဲဒီအပေါ်ယံမမြင်တော့ပါမယ်အယုစုပဲမြင်သွားရှာအဋ္ဌိကမ္မထံဒီအဋ္ဌိကမ္မထံတကယ်ဆိုရင်မအားထုတ်တဲ့ပုဂ္ဂိုလ်အယုစုပဲအဲ့ဒါအယုစုသွားတယ်အယုစုဆွမ်းခံသွားလဲအယုစုသွားနေတာပဲဆွမ်းတဲ့ပုဂ္ဂိုလ်လည်းအယုစုတွေဆွမ်းလို့နေကြတာပဲဒီလိုပဲမြင်အဲ့ဒါလို့မြင်တော့နိဝရဏတရားတွေလုံးဝကင်းနေတာပေါ့ကာမပညာလုံးမရှိကာမတဏလုံးဝမရှိဒီပညာပုဂ္ဂိုလ်ရဲ့တိရစ္ဆာန်တကောင်တွေ့ရင်တိရစ္ဆာန်လိုပဲစိတ်လိုမှလည်းအယုစုတွေပေါ့နွားတွေ့လည်းအယုစုပဲမြင်အတိပညာအကောင်းသွားတာဒါဘုရားရှင်လက်ထက်တော့ရဟန်းတော်တစ်ပါးအယုစုပညာတွေအကောင်းနဲ့အဋ္ဌိကမ္မနာအကောင်းပြီးနေတဲ့အခါကဇင်းရ6ပြီဘုသမီးတယောက်လည်းအမျိုးသားနဲ့စကားများပြောအဲ့ဒီနာကသက်သွားတာယဟန်တော်နာကဖြတ်တန်းသွားကြအဲ့ဒါကလမ်းပြီးတော့ဘုသမီးရဲ့စိတ်ကလည်းစိတ်ဖောက်သွားတော်ထဲမှာလည်းပြီးတော့တော်တဲ့နေရာပြီးတော့အားနဲ့ရည်ပြမရှိဘူးဒီကလမ်းမကြီးကိုတိုက်တယ်သွားတွေပေါ်သွားတာသွားတွေပြောတော့အယုစုဆိုအယုစုပဲမြင်ယုစုကြီးကြီးနဲ့အဲ့ဒီမှာယုစုကလည်းခဏလေးအကုန်ပြည့်စည်နေတန်းပြောပြီးအားလုံးတုံညက်ဖြစ်သွားတုံညက်ဖြစ်သွားအယုစုလည်းမတည်တုံညက်ဖြစ်သွားတယ်တုံညက်မြင်တယ်တုံညက်တဲ့နိဗ္ဗာန်မြင်ပြီသောတာပန်သတ္တအနာဂတ်ယဟန္တာဖြစ်အဲ့ဒါမကြခင်မှာသူ့အမျိုးသားကလိုက်လာတယ်ရှင်ဘုရားတဲ့ဒီနေ့ကအမျိုးသမီးတယောက်သွားတာတွေ့တယ်တလားဘုရားတကားတယ်ငါအမျိုးသမီးကတော့မသိဘူးအယုစုတယောက်တော့အယုစုတစ်ခုတော့ရှေ့ကဖြတ်တန်းသွားတာတွေ့လိုက်တယ်အကောင်းထားတာနိအဲ့တော့ဘုရားနောက်တော့တယ်အရာတိုင်းမှာတရားဓမ္မတွေဘုရားရဲ့အဆုံးအမပူတာနိတကယ်တစ်ခုခုကိုကမ္မထမ်း40တဲကဒီတစ်ခုခုလေးမှာပိုင်အောင်တာလုပ်ကြည့်ပြိတ္တာကိုကုန်ငိမ့်တာပဲပြိတ္တာနေငိမ့်တယ်ခဏကြည့်ခဏငိမ့်တယ်သို့တော့သမထဘာဝနာကတော့တခြင်းကတခဏတာဖြစ်တယ်သူ့ကိုကလေးလေးကိုမွေးထားတယ်လို့မွေးရတဲ့သမထတော့ပါသားလေးတရားကိုမွေးရတယ်လို့အပြောက်မခံရတယ်လို့ထိုင်နေတာသူ့ကိုမွေးရထိုင်နေရနေတော့နေတာဒီငိမ့်တိတ်ဆိတ်ငိမ့်တဲ့မှုအသိအလိုရှိသူကသမထဘာဝနာတရားအားထုတ်မဲ့တိတ်ဆိတ်မဲ့သွားဖို့လာဖို့ကအလုံးသိမ်မွေးပြီးတော့ငြင်းရတဲ့ဓာတ်ဆိုတာချမ်းသာတဲ့ဆိုတာအဲ့ဒီတမာတိအချင်းကိုယူပြီးတော့ဘုန်းတော်ဉာဏ်စဉ်ပြောရင်သင်္ခါရုပ္ပကဉာဏ်ပေါ့သင်္ခါရုပ္ပကဉာဏ်အဆင့်လောက်သာရှိသွားမယ်ဆိုဝိပဿနာချမ်းသာကိုအဲ့ဒီကခံစားလို့ကောင်းပါဘူးပေါ်လာတာမှန်တယ်ဥပ္ပကပြီးပြီးတော့ဖြစ်ဖြစ်နေမဲ့နဲ့ကြိုက်နေတာကိုချမ်းသာသောအာရုံလေးတစ်ခုနဲ့ခန္ဓာကိုယ်ဟတ္တရထောက်ကြည့်လို့ရှိရင်ဟတ္တရထောက်လို့ကြည့်ပေါ်တယ်စိတ်နဲ့ဖြစ်တာပြစ်တာပဲပြီးတော့ဖြစ်ပြနေတာလေးလက်မကြည့်နေတာလေးဒါပဲပြီးတော့ဘယ်အာယုံနောက်မှမလိုက်တော့အစင်းကြီးအတန်လေးကြားတယ်အတန်နောက်မလိုက်တော့တိုင်းကြားကမတ္တမြင်မြင်ကမတ္တနိုင်နံကမတ္တတိုင်းနဲ့စကမတ္တအဲ့ဒါလိုဖြစ်သွားခဏလေးဖြစ်ပြီးခဏပြစ်နေတာပဲမြင်တာအဲ့ဒီသင်္ခါရုပ္ပကဉာဏ်အားကောင်းတဲ့အခါသင်္ခါရုပ္ပကဉာဏ်အနုလောမဉာဏ်ဖြစ်သွားတာပေါ့အနုလောကောတရပုံဉာဏ်ဖြစ်သွားတာဒီသုတ္တမမြတ်စွာဘုရားရှင်ဉာဏ်တို့တဲ့ဤကဲ့သို့ရုပ်ပေါ်မှာတော့၎င်းဝေဒနာပေါ်မှာသိညာသင်္ခါရဝိညာဉ်ပေါ်မှာအိစ္ဆဒုက္ခအတ္တတရားတွေစိတ်သုံးနေမယ်ဆိုရင်ဘဝတဏ္ဍကင်းပြတ်သွားလိမ့်မယ်ကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍဆိုတဲ့ဘဝကို
Siye Jet, Kili that Nandi Raga Jet, a cool yet volume. Nandi Raga Tahaka, Tata, Vinani City. Umawadi bo Amimabia, Pink Papa Chacha. Doka, Beja, Uzi Nazi, Busy Jet, Tana Raka. Kirida Jatati, and do lay up the volume. Yando Sugado, Mamajingo, Mingo, she, Siajin, Ulanina. Siajin me, so near at the Bobo Tita. Mamia said at the Boha, maybe by signing the bomb achieve. Nida Mamma, you got me Nami. Alemo Mausam and Nabain Bisam, Canada Boluma, Masuramshi. Now Salemashi, Canada Boluma. Nabai Sano, I would to Bamam Shibu. Yona and the body, Pibi, Yona and the Wabibis, Tobogo, Yoko, Malola, and at the Madrid Adetujano. Robert the man, the main neighbor in the Jababi. Even another, Nebina, we're in the D. Damn Moody. Enough. Wida got Chababi, Magagati, Sito Mabi, Dame, Kanaboa, Bumawadi Boma, Bayazia, Nedia, the Machino. Wimoda, the Wimuda, Miliana, Hodi, Dandamadi, Kana, G, money, and Chippin, and Menekai, G, Nebile. Chippin, Machida, Mapim, and Bid, and Yura, the Sun, every day. Money in a brain, a genie in a bit. Shesu. Ilekavia. You don't have that. Just do it. But I'm a genie that typical genie now. Then I get a bit of a thing with the Nina, in a bit. Easier machine. Oh, yet one. Easier your genie, your machine. You eat a temple. Need and need or Ningavi go, eat there. Ningavi goes to that many above. So Ninga neighbor, so Mandi Daga neighbor. So Mandi Daga. Neighbor, oh, Menyanga Tida. So Ninga neighbor, Ningavi Suraga neighbor, Yamapuan. Oh, Ninga Babona. Tide, Durubaga, Yoga Lodida Mosa, or Nanji Lodida Moko. Tandaya Yina Ninwara Mo, Chichin and Kumo Gogo Gibu, Leguinema, single in the Bidora, Navi Miata. Yana Tweet. Baby Roma, Po Suret Boga. Another typical decision in Vido, Chesui. But I'm a need a jacket, name of one. Any when I trade on Machino, when Zada come. When I trade in Machino, oh, yet, think that they go yet. I think that that's a good object. Said Messet Nado Toya, be usually just when I saw the Canasian Vida. Do you live to go by you with me? Although Kilentan Shimba, Sitema, Paya Shingo, alone than a Gino Babu. Yadea Bangago, Roma. Alone Daga, Alumiaro, Piaggio, Mieda. Pono Boma, Gondo, Jack Lady, Alonga Dema, Jack Babi, Oama, Tambu, Mapshan and Didi. Any Kudo, Komuha. Chia Joy. Luwa Dambo Shipa. Kilo Abidunya to Polonia, the Badi Mena Punya Pime, Yashingaro. And the Lokana Bibi Danina Monia Sunya Yabido. Oda Bandaraga Naga, Jana Chitequero. Jana Bibi so Lanzabilo, meaning a Quero. Now that my Iloga Yamalaro, Chizia Machido, Hinazaudi, Yamas, Navara, Ida. Iloga Jamnaro. Kadankarania, you were Pesare, Machido. Nabara Idada, Iloka. Rizani Nevo, John Machido, a cold Lanzale, the Mila Nindi. Aranda. Toto Mangasana, Jidan Horam, Jinja. Yeni the Madana Lucin, the Majinate of Alogo, the Garamadi. Mimi to Boa. Tea Suda. Iluvedo, none at all. Oh, that's all. So much Yaroha. The Jingame. Let me change my Yare de Yame. Jinda Kale, Missima Badida, Abshin.
အရိယာဘု၄ပါးကိုရှင်းပြီးတော့တတိပဌာန်၄ပါးကိုလက်ကင်ထားကဒုက္ခသစ္စာပိုင်းခြားသိဖို့ပယ်လေးပုံရောက်စေနေတဲ့သမုဒိယသစ္စာကိုပယ်ဆောင်မှုတက္ကသစ္စာပွားများပြီးနိရောဓသစ္စာကိုမျက်မှောက်ပြုမဲ့အလုတ်ကကိုယ်ပိုင်အလို့လို့သဘောပေါက်နားလည်ပြီးတော့လေဩရှိဣမိနပုညကာမိနဘုရားမြတ်စွာစီနီယဟောပေါ်ညွန်ပြတော်မူခဲ့ပါသောတရားတော်မြတ်တို့ကိုနိဗ္ဗာန်ကိုရောက်စေတဲ့နိဗ္ဗာန်လမ်းညွန်တဲ့နိဗ္ဗာန်ရောက်တော်တရားကောင်းကိုနာယူမတ္တသုံးသဆင်ញင်ရသောကုသိုလ်စေရနာတရာဆွမ်းအားတို့ကြောင့်အဇရိပရိသရိမဏိယစင်စစ်ဖြစ်တာသောအဇရံစံပြိုယို၍အိုမင်းကြီးဒုက္ခအပေါင်းတို့မှာကိဝေယဖြစ်ပေသောအဗျာတိယောဂဝေဒနာတို့မှာလောကိယဖြစ်ပေသောအမရဏံသေခြင်းဒုက္ခအပေါင်းတို့မှာလည်းကိဝေယဖြစ်ပေသောဒီဝံဒုက္ခကတိချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့ပါပုနိဒံတိဆက်ရောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြစေကုန်ရာတည်းကုသိုလ်ကောင်းမှုလေးတွေကိုရင်ဝယ်ပိုက်ပြီးတလောကလုံးကိုမေတ္တာကမ္မထံကြည်ဖြန်းကြမယ်အထေယမညာတရဝါချမ်းသာကိုစိတ်ငြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလည်းငြိမ်းချမ်းသာကြပါစေအောအယမညာတရဝါချမ်းသာကိုစိတ်ငြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလည်းငြိမ်းချမ်းသာကြပါစေနန္ဒစေကြဝဠာညာတရဝါချမ်းသာကိုစိတ်ငြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလည်းငြိမ်းချမ်းသာကြပါစေတရားဟောတရားနာညာတရဝါချမ်းသာကိုစိတ်ငြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလည်းငြိမ်းချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာကျမ်းမာကြပါစေကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးဘုဒ္ဓီလုံးရှင်ကြုံကြပါစေမေတ္တာယံသူဒေါသမှုကိုကင်းပါစေမေတ္တာရေချမ်းကိုယ်စီဖြန်းအေးချမ်းကြပါစေခန္တီနှလုံးကိုယ်စီသုံးရှင်ကြုံကြပါစေဒုမေတ္တာဆွမ်းအဘာလုံးအေးချမ်းကြပါစေဒုမေတ္တာဆွမ်းကဘာလုံးငြိမ်းချမ်းကြပါစေဤသို့ပြုရာမြတ်ဘုံညာကြောင့်ဒါဒီမှာဒီနိဗ္ဗာန်ကိုဧကံဒုစရစီသောယနေ့ယခုအာဒုတ္တမြယူယူတ္တမြမြတ်ဘာကကိုဒီဝစေယရုဒ္ဓဟာနှင့်ဘုမာဆောင်ချက်ကိုဇောင်းနှကရင်းစာ၍ရှိသမျှလုံးစုံဘုံ30ဖြစ်ဖြစ်တည်းမြရှိရှိတည်းဝိနည်းရတို့ရကြပါစေဒီငါဝေသည်ညာတွေသာဟောစေကောဘုဒ္ဓမြတ်ယူတော်မူကြပါကုန်လောပရိယာသူတော်ကောင်းတို့ဩသာအပ်သောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောဘုဒ္ဓမန္တမြတ်တို့ဝမ်းမြောက်ဝမ်းသာစွာဖြင့်အာတုဘုဒ္ဓမြတ်ယူတော်မူကြပါကုန်လောပရိယာသူတော်ကောင်းတို့ဩသာအပ်သောမေတ္တာကျွန်ုပ်တို့အားထုတ်ရသောဘုဒ္ဓမန္တမြတ်တို့
ဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်မြတ်မြတ်မြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုရားအသောမေတ္တာကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုအားလုံးကိုကြမှာလို့စိတ်ချမ်းသာတာသူတော်ဟောတရားတို့ဖြင့်အမြဲတမ်းပြုံးမွေးနိုင်ကြပါစေဆရာတော်ဘုရားပြည့်စုံတဲ့ပြည့်စုံပါစေဗျာဆရာတော်ကြီးဗျာလူရှင်များ၏ဓမ္မပူဇာစက္ကန့်လူရန်ဝင်ကိုတနာတော်အဖြစ်ဆောင်ရွက်ခွင့်ပြုတော်မူပါဗျာဒီနေ့ဆရာတော်ကြီး၏သာသနာပြုလုပ်ငန်းများအစဉ်ပြေချောင်းပွေစေရန်အတွက်ဓမ္မပူဇာလူရန်ကြသည့်လူရှင်များကတော့အဘိမာတဏမှုဆရာမတော်ဝေယူဦးဆောင်သောအွန်လိုင်းပဋ္ဌာန်းပူဇော်သူများအဖွဲ့မှအလူတော်ငွေကျပ်15သိန်းဖြစ်ပါတယ်ဗျာလူရှင်များမိမိလူကိုအာရုံပြု၍ပြိဿများအားလုံးသာဓုသုံးကြိမ်ခေါ်ဆိုရန်ဖြစ်ပါတယ်သာဓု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 ဆက်လက်၍မြတ်ဦးဆရာတော်ကြီးအားမူထား၍ဆရာမတော်ငွေယူ၏တပည့်များဖြစ်ကြသောမတ်သက်မတ်ပေါက်မတ်ပေပေ Smile Mobile and တိုင်လုံးရွှေဆိုင်မှအလူတော်ငွေကျပ်350ဖြစ်ပါတယ်ဗျာလူရှင်များမိမိလူကိုအာရုံပြု၍တရားနာပရိသတ်များသာဓု3ကြိမ်ခေါ်ဆိုကြရန်ဖြစ်ပါတယ်သာဓုသာဓုသာဓုဆက်လက်၍မြတ်ဦးဆရာတော်ကြီးအားမူထား၍တန်တရားလမ်းညွန်ပြီးဓမ္မသင်တန်းသားများဖြစ်ကြသောဦးအောင်ထွန်းဆောင်ဇနီးတော်တင်တင်စိုးသမီးကေစင်လက်သားမောင်သားထက်စော်မိသားစုမှအလူတော်ငွေကျပ်3သိန်းစက္ကန့်လူရမ်းပါရဲ့ဗျာအလူရှင်များမိမိလူအာရုံပြု၍ပြိဿများသာဓု3ကြိမ်ခေါ်ဆိုပေးပါရှင်သာဓုသာဓုသာဓုဆက်လက်၍မြတ်ဦးဆရာတော်ကြီးအားမူထား၍တန်မြာလန်းညွန်ပြီးဓမ္မသင်တန်းသားများဖြစ်ကြသောဦးရဲဝင်းရှိန်ဇနီးတော်ဝင်းဝင်းစိုးသမီးအလိမ္မာမြင့်မုံမိသားစုမှအလူတော်ငွေကျပ်2သိန်းစက္ကန့်လူလန်းခွင့်ပြုပါဗျာလူရှင်များမိမိလူကိုအာရုံပြု၍ပြိဿများသာဓု3ကြိမ်ခေါ်ဆိုပေးပါရန်သာဓုသာဓုသာဓုနောက်ဆုံးအနေနဲ့အွန်လိုင်းပဋ္ဌာန်းပူဇော်သူများအဖွဲ့မှဒေါ်ဆွေဆွေမြင့်မြန်မာရှေ့ဆောင်ဘဏ်လီမိတက်ဗိထီလာမြို့မှအလူတော်ငွေကျပ်3သိန်းစက္ကန့်လူလန်းခွင့်ပြုပါဗျာလူရှင်များမိမိလူကိုအာရုံပြု၍ပြိဿများသာဓု3ကြိမ်ခေါ်ဆိုလိုက်ရအောင်ပါရှင်သာဓုသာဓုသာဓုဗုဒ္ဓသာသနာစိတ်ပညာညပ်လို့ရပါစေဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောဟောတုတပည့်တော်တို့သည်ယနေ့ယခုတရားရှင်ဤအဆုံးအမတရားတော်မြတ်တို့ကိုပူဇော်သောအဖြစ်အမတ္တဒါနဓမ္မဒါနဓမ္မပူဇာတရားအလူပေးလူရသောကုသိုလ်ကောင်းမှုအစုစုတို့ကြောင့်ဘိုခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခအပေါင်းတို့၏ချုပ်ငြိမ်းရာမှမြတ်နိဗ္ဗာန်ကိုသင်မြန်သောသိဉာဏ်တို့ဖြင့်ရဲမောက်ပြု၍ခံစားရပါလို့ဤကုသိုလ်ကြောင့်အာသဝကုံခံယဟန္တာယောက်ျားယဟန္တာမိန်းမဖြစ်ရသည်ဘဝတိုင်အောင်မရှိဟုသောစကားကို၎င်းပေးပါကမ်းပါဟုသော
စကားကို၎င်းဆင်းရဲပါသည်သောစကားကို၎င်းဘယ်သောခါမှမကြားရပါလို့ဤမတွေ့ရပါလို့ဤမကြုံကြရပါလို့ဤရှင်ဘုရားဤကုသိုလ်ဤဘုဘာဂတို့ဘဝများစွာတန်တရာကဤဘဝတိုင်အောင်တော်ဆက်လာကြကုန်မူသောမိခင်ဖခင်မိဟောင်းဘဟောင်းဘိုးဟောင်းဘွားဟောင်းဆွေမျိုးပေါင်းနဲ့နတ်တို့တဲ့နဲ့တရားမင်းလူတို့တဲ့နဲ့ဣရှင်မင်းငရဲတဲ့နဲ့ယမမင်းနဲ့ဟိုဆောင်နဲ့ဂျိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ရက်ွယ်ဆောင်နဲ့မြို့နယ်ဆောင်နဲ့ပြည်နယ်ဆောင်နဲ့တိုင်းဆောင်နဲ့နိုင်ငံဆောင်နဲ့ကမ္ဘာဆောင်နဲ့သာသနာတော်ကြီးကိုစောင့်ကြလျက်ရှိကြကုန်သောနတ်အပေါင်းများနှင့်အထက်ဘဝအောက်အဝေစီဉာဏ်တစัจ java လာရှိကြကုန်သောလူနဲ့ဗျမ္မာတတ္တဝါနှင့်ငရဲတရိစ္ဆာန်ပြိတ္တာအသူရကအပယ်လေးပုံသောဤ30ပုံဖြစ်နေကြကုန်သောဝေနေယဒုက္ခိတဒုက္ခိတတတ္တဝါမှန်သမျှဉာဏ်တတို့ကိုကုသိုလ်ပြုလို့ကျွန်ုပ်တို့ကမြတ်ကုသိုလ်ပေးဝေလို့ဤမြတ်ရကြ၍အားလုံးချမ်းသာကြပါစေသောအားလုံးကြာကြာသမျှရှိသမျှကုသိုလ်မြတ်ပြုတော်မူကြပါကုန်သောအားလုံးကြာကြာသမျှရှိသမျှကုသိုလ်မြတ်ပြုတော်မူကြပါကုန်သောအရိယာသူတော်ကောင်းတို့ဥဒ္ဒသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အားလုံးကြာကြာသမျှရှိသမျှကုသိုလ်မြတ်ပြုတော်မူကြသောအရိယာသူတော်ကောင်းတို့ဘုဒ္ဓသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အားလုံးယရဏစံတညာကဲ့သို့ဒီကျမ်းသာရရှိကြ၍ပြည့်စုံတကွိကိုစီကိုငါတရားထူပြကြပါစေ